ခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ် IS မွတ်စလင်စစ်သွေးတော်တွေကိုဒေသရင်းဆက်ကျင်တိုက်ခိုက်မှုအပေါ်အမေရိကန်ရောအီရန်နိုင်ငံကပါအထောက်ခံကူညီပေးနေပါတယ်ဒါပေမဲ့လည်းစီးရီးယားနိုင်ငံတွင်မှာတော့ငကိုဖြစ်နေပြီးသားပြည်တွင်းစစ်မှအီရန်အစိုးရကစီးရီးယားအစိုးရကိုထောက်ခံပြီးအမေရိကန်ကတော့အတိုက်အခံတွေကိုထောက်ခံတဲ့အနေအထားရှိနေတာမို့ဒီကိစ္စဟာတိမ်မွေ့နေတဲ့ပြဿနာဖြစ်တယ်လို့ VO သတင်းတော့ Scott Stans ရဲ့သတင်းလောကဦးတန်းလွင်ထွန်းကတင်ပြပါမယ်ခင်ဗျာစီးရီးယားနယ်စပ်အနီးမှာပြန်လည်ခြေကုပ်ယူပြီး Daesh လို့ခေါ်တဲ့ ISIS မွတ်စလင်အစွန်းရောက်တပ်ဖွဲ့တွေကိုတိုက်ခိုက်နေတဲ့ Gat ပြည်သူစစ်တွေကိုအမေရိကန်နဲ့အီရန်နိုင်ငံကညွန်ပေါင်းအဖွဲ့၄ချောင်းစစ်ဆင်မှုတွေနဲ့ကူညီပေးနေတာပါဒီတိုက်ပွဲကိုဒေတာရဲမှကြေကြေပြန့်ပြန့်ထောက်ခံမှုတွေရှိတယ်လို့အာရဗ်မဟာမိတ်တွေနဲ့တွေ့ဆုံပြီးအမေရိကန်နိုင်ငံသား၏ဝန်ကြီးဂျွန်ကယ်ရီကပြောပါတယ် is opposed ISIS စစ်သွေးကြော်တွေဖြစ်တဲ့ Daesh တွေကိုဒေတာရဲမှအားလုံးကဆန့်ကျင်ကြပါတယ်အီရန်လက်ဘနွန်ဆီးရီးယားနိုင်ငံအတွင်းနဲ့တူရကီအီရက် sorry အာရေဗီယာပင်လယ်ကွေ့နိုင်ငံတွေစတာတွေအားလုံးကတသဘောတည်းဆန့်ကျင်နေကြတာပါဒါပေမဲ့ဆီးရီးယားနိုင်ငံထဲမှာတော့ ISIS အဖွဲ့ကိုဆန့်ကျင်နေတဲ့ဘယ်အဖွဲ့ကိုကူညီပေးရမလဲဆိုတာတဲတဲကွက်ကွက်သိမရှိသေးပါဘူးJosh Town တက်တူပမောက်ခနိုရာဘန်ရှာဟဲလ်ကအမေရိကန်လိုပဲယူရနိုင်ငံအနေနဲ့စီးရီးယားနိုင်ငံတဲကဘယ်အဖွဲ့ကိုကူညီရမလဲဆိုတာကိုတွက်ချက်ဖို့အခက်အခဲဖြစ်နေပါတယ်။ဒါကြောင့်အမေရိကန်နဲ့အီရန်နိုင်ငံဟာမြေပြင်တပ်ဖွဲ့အခြေအနေတွေကိုကြည့်ပြီးကြေကြေပြန့်ပြန့်သုံးသပ်မှုတွေလုပ်နေရတယ်လို့ဆိုပါတယ်။စီးရီးယားနိုင်ငံအတွင်းအခြေအနေကသိပ်ပြီးနားလည်ရခက်ပါတယ်။ဘယ်သူကရန်သူလဲ။သူရဲ့ရန်သူကိုကိုမိတ်ဆွေလို့သတ်မှတ်ရမှာလား။ဒါမှမဟုတ်ရန်သူအဖြစ်ပဲဆက်ဆံရမှာလား။စတဲ့ရှုပ်ထွေးမှုတွေရှိနေပါတယ်။သမ္မတအိုဘားမားအနေနဲ့အီရန်နိုင်ငံနဲ့ဆက်ဆံရေးမှာအီရန်နျူကလ িয়ার တည်ဆောက်မှုအရေးနဲ့ပတ်သက်ပြီးဆက်ပြီးအာယုံဆိုင်ဖိအားပေးမှုတွေလုပ်နေတယ်လို့တစ်ဖက်မှာလည်းစီးရီးယားနဲ့ ISIS စစ်သွေးကြောအဖွဲ့ကိစ္စမှာပူးပေါင်းတိုက်ပွဲဝင်မှုလည်းတိုက်ရိုက်ဆွေးနွေးမှုတွေလုပ်နေပါတယ်။အီရန်နိုင်ငံအနေနဲ့ကတော့ဒီဒေသတွင်းမှာနိုင်ငံရဲ့ခြားမြေပြင်တပ်ဖွဲ့တွေတိုက်ရိုက်ပါဝင်လာမှာကိုစန့်ကျင်တယ်လို့အီရန်အမျိုးသားလုံခြုံရေးကောင်စီညွှန်ကြားရေးမှူးအလီရှမ်ခါနီကပြောပါတယ်။အီရန်နဲ့အာဖဂန်မှာဆုံးရှုံးခဲ့တာတွေကိုကြည့်ရင်နိုင်ငံခြားကမြေပြင်တပ်ဖွဲ့တွေနဲ့ဝင်ပြီးဆွတ်ဖက်ပေးဖို့ဆိုတဲ့ဒီမှန်ချက်မဖြစ်နိုင်ပါဘူးကျွန်တော်တို့ကလည်းဒါကိုစန့်ကျင်ပါတယ်အလားတူပဲ ISIS အဖွဲ့ကိုစန့်ကျင်တိုက်ခိုက်နေပေမဲ့စီးရီးယားသမ္မတဘရှာအယ်အာဆတ်ကိုတနည်းတစ်ပုံနဲ့ထိခိုက်အားနည်းသွားစေမယ့်အခြေအနေကိုလည်းအီရန်နိုင်ငံကမလိုလားဘူးလို့အမေရိကန်တက္ကသိုလ်ပမောက်ခအက်ဘာအာမက်ကပြောပါတယ်အီရန်နိုင်ငံရဲ့နိုင်ငံသားရဲ့မူဝါဒဟာသိပ်ပြီးပြင်းထန်ပါတယ်ဒေသတွင်းအဖြစ်အပျက်တွေမှာသူတို့ရဲ့ပြောရေးဆိုခွင့်မရှိဘဲဒါမှမဟုတ်သူတို့ပြောခွင့်မရဘဲဘာလို့မှသူတို့ကခွင့်ပြုမှာမဟုတ်ပါဘူးစီးရီးယားနယ်စပ်ကိုဗန်နီမြို့တိုက်ပွဲမှာတော့အဲ့ဒီနေရာမှာဆီးရီးယားအစိုးရတပ်တွေရှိမနေပဲမြို့ကိုခုခံနေတဲ့ကတ်ပြည်သူစစ်တွေကိုအီရန်ကအမေရိကန်ကပါထောက်ခံနေတဲ့အတွက်နှစ်ဖက်တူညီတဲ့နေရာတစ်ခုပဲဖြစ်တယ်လို့အမေရိကန်အရာရှိတွေကပြောပါတယ်ခင်ဗျာ